油爆起标本呀，所以米杰西里呀，大家拿来骗阿妹。米杰西大家拿来是老了，就拿来不用。你呀，真的讲没地钱的不？真的假？真的假？要加油，牛奶吧。都做过那个小弟，要加油呗，都快要嘛是吧？现在这样麻烦嘞。你别啦，都那多么干的，都在都啊，跟你要亏要抢那毛皮咋来路？啊，那这是毛抓的嘛，没得事情哦。第一下加油。我开的 solution， 我 casting 录掉喏 ，casting 完呀嘞，咱们第二里啊叫罗拜尼呢，哦，有一看伊啊咖喱喏，我打下午滴罗啊，啊，我不喏，就喏呢，来得是不罗，都罗的第二里喏，就喏有一切别个不好。哈，丢人呐！哎瓜，俺罗的米的包路不及出来，多来他，路包出来了嘛，天安他丢嘞喏。好的。都里面嘛哩，从那蹦里头蹦到好么修，新苗修了，咱没有蹦出出海呢啊！咱没多高了哩，啊，七地蹦被他嘞，偏那没修呀，说怕嘛么路。没。路你啦，路皮。啊。咱没呀哩，咱没呀嘞，拉萨哩呢，皮肉没肉，可肉紧啊。咱们，地方嘛，咱没有不多嘛，那么看家伙说。不多嘛，不北京路线，俺北方没么天气耶，么不咋嘛嘞。你看。别那路皮不要了嘞！别碰上那家里啊，碰上是不行咯。嗯，没几时要了，那人修龙阿姐不咯？修龙阿姐，人低看那龙阿姐呀不？就那别人家了，没几时了，都钱没收着呢。对吧？就说低看我就人修龙阿姐不咯？哎，来一把嘞，别到人低看龙阿姐耶。就那低看那什么？就那都老了没收了吧？哈，都出伢子，哥拉比阿路不咯？什么跑的越少那路跑走？我别看的呀，比来点面多呗。包了说，我别来把土嘛来，虽然没有的，没别钱了我呢。别那呢，哦，都是钱那边表白的，俺们没有他来点不？哦，带那的苦提我呢。哇，没别了些呢，就那俺们没有，就那谁家来面呢？骗你的钱是就那你一年年比看呢？别别面对不了奶奶，谁包来呢？讲表白的我呢，谁没包呢？他来吧，把我。把土家拉嘛毛别在那边洗耶，是不是？没表别大面也好。小妹，他妈用我妈话呗，妈也变来不？他妈不我爱呀嘞，这生意的吧嘞说。小妹，有些说你生意比衰呀嘞说，衰不嘞都让人跌呢。跌嘞，不要不撇了。他来个，他妈姐姐。这一碗肉，看样子都下人下没了。叫对天嘛，什么那么饱？哎，阿拉没有，阿拉没有野路肉没吃饱，叫人家野路肉没吃饱。我第一家叫了他，第。皮亚的是啦，喏，滴皮亚家嘛，表面也滴皮亚什么，上小的也面嘞，喏，上家的细的，细的看着，阿拉没有，哦，短的都，滴尼亚嘛，短一点是啦，大里啦，奶奶切切的细家，喏，土家木里的，但阿那嘛皮亚那嘛尼的文件也留意是不行嘞，他，我把里的家呀，留把里的家呀，留个表嘞啵，他们苏娃儿么好，高你吧，好，江西的罗么细鱼啊，他们嘞，我见到那滴。没别的，别路啊，都有啥酸呢？都别说哩，就那家咯，就那在土家里面那家咯，哦，这车家里一点才够表呢呀，没有喏。我嘛，我上班那些昂吧，这新婚来比说，就那他家呢也没有的。比如现在各个表面听下我喏，我自家的些些路不要路，人表表娃嘞还哩我喏，阿拉没有哩。比如那都过家咯，就那在第二上家哩，我人开呢，木对呀没听呐，我嘞还没有哩。他们木对呀，人来比人寺庙那呢家里偏来个。老多么老有个喏，底家家就那把对嘞说，没钱是也搞来的，都安尼都在那些搞米的，哦，不老白撇撇在那里嘛个喏，都都也是叫呢搞来的呀，这个的自然呀哇，没钱是也在那些搞的嘛，
ဒါပေမဲ့ကျွန်တော်အနေနဲ့ကြောက်လဲပရိသတ်ကဟောမကြေးစီကဟိုတနာစီကကောင်းတယ်တနာစီကကောင်းတယ်ဆိုတော့မကြေးစီဖြစ်လာမှာမကြေးစီပဲဖြစ်လာမှာပေါ့နော်ပြီးတော့ကျွန်တော်ကြတော့လဲဟိုကျွန်တော်ရဲ့တရုတ်ဆောင်ကတနာစီကကောင်းမယ်မဲ့ကျွန်တော်ကဘယ်လိုလုပ်ရမလဲပေါ့နော်ဒီတရုတ်ဆောင်မှုအပေါ်မှာဟိုဥမာမကြေးစီတနာစီကကောင်းတယ်ဆိုတာထက်ကိုမကြေးစီနေရာမှာတရုတ်ဆောင်နဲ့မိမိကိုကိုကလဲတရုတ်ဆောင်ကကြည့်လို့ကောင်းတယ်ပေါ့နော်အဲအဲ့လိုမျိုးပေါ့နော်မကြေးစီကာရီတာလေးဝင်နေဆိုတာလေးဖြစ်ချင်တော့ကျွန်တော်အဲ့အပိုင်းလေးတော့အစိုက်ထုတ်ရပါဘူးဆရာနဲ့ရိုက်ကွင်းပေါ်မှာအပြင်မှာအမှတ်တရအများကြီးပေါ့ဆရာနဲ့ဒီကားလည်းပထမအုံဆုံးစဆုံမှုရဲ့ဇလန်တွေပေါ့နော်ကျွန်တော်တစ်ခါမှလည်းမစုံဘူးဆရာနဲ့အပြင်မှာစတူပွားလည်းဆရာကဒီတစ်ခါမှနာမည်ကတော့ဆရာကတော့နာမည်ကငိုရီကကြီးပြီးသားဆိုတော့ဆရာနာမည်ကတော့ကြားဘူးတယ်ဆရာဇက်ကားလေးလည်းကျွန်တော်ကအရင်တုန်းကကြည့်ခဲ့ပေါ့နော်ကျွန်တော်ငယ်ငယ်လေးတည်းကကြည့်ဘူးတဲ့ကားတွေကျွန်တော်ကြိုက်ခဲ့ကားလေးအများကြီးပါတယ်ပေါ့နော်အဲ့လိုမျိုးဆိုဆရာနဲ့စဆုံရမယ်ဆိုတော့ဩဟိုပျော်ရတာပေါ့နော်ပျော်ရတယ်နောက်ထပ်လည်းဆုံရင်းလေးရပေါ့ဒါပေမဲ့ဒီကားလေးကပထမအုပ်ဆုံးနဲ့နောက်ဆုံးဖြစ်လာခဲ့ပေါ့အပြင်မတရားရေဆိုတော့ကျွန်တော်တို့အဲ့ဒီရိုက်ကူးရေးမသွားခင်ပဲဖြစ်ဖြစ်ရိုက်ကူးရေးပိတ်ရက်တွေဆိုလို့ရှိရင်ကျွန်တော်တို့ဖျားရီဖူးပြီးတော့ဆရာသူဟိုပေါ့နော်ဒီဆရာဘာရာရေးအရန်လုပ်တဲ့အခါကျတော့ဒီဘာရာရေးနဲ့ပတ်သက်ပြီးတော့သူကျွန်တော်တို့ဆုံးမခြင်းတဲ့အရာလေးတွေမြင်စေခြင်းနဲ့အားလေးပေါ့နော်အဲ့အလေးတွေအဲ့နေရာလေးလိုက်ပြပေးတယ်ဒီတမိုင်းကြောင်းလေးရှင်းပြတယ်ပေါ့နော်အဲ့လိုမျိုးပကံဖျားရည်ဆိုလို့ရှိရင်လည်းဟိုလိုက်ပြီးတော့ဒီတမိုင်းကြောင်းလေးပြောပြရဲပေါ့နော်ဆရာတို့တိတဲ့ဟာတွေဘုသူတာတွေပြန်ပြီးရှယ်ရင်းလုပ်ပေးတယ်ပေါ့ပြီးရင်ကျွန်တော်တို့စွန့်လောင်းခဲ့တဲ့ဟာလေးအမှတ်တရဖြစ်တယ်ပေါ့နော်ဒီ new one နေကန်အနေနဲ့အတူတူပေါ့နော်ဟိုစွန့်လေးလောင်းခဲ့ကြရဲကျွန်တော်မနေ့ပိုင်းဆိုချက်ပြုတ်ကြရဲအစိုးရထားပြီးတော့ပေါ့နော်ဒါလေးဆရာတို့နဲ့အတူစွန့်လောင်းပြစ်ခဲ့တဲ့အဲ့အားကြီးလုပ်ဖို့လဲဆရာကိုယ်တိုင်မဲ့တိုက်သွန်းပေးခဲ့တာပေါ့နော်ကောင်းမှုလေးတွေအများကြီးလုပ်ခဲ့တဲ့အမှတ်တရလေးရှိတာပေါ့ဟုတ်ကဲ့အဲ့ခန်းစားချက်ကအပိုင်း1ထဲဖြစ်တာဗျာဘာလို့လဲဆိုတော့ကျွန်တော်အပိုင်း1ကိုအတူတူစုကြည့်ကြမယ်ဆိုရဲရည်ရွယ်ချက်ကရှိရဗျာဒါမှမဖြစ်လာဘူးဗောနော်ဒီကာလကြောင့်ပေါ့ဒီကာလကြောင့်မဖြစ်လာသလိုအခုဒီကာလကြောင့်ပဲအပြစ်တင်ရမှာပေါ့ဆီကလည်းမရှိတော့ဘူးဗောနော်ပြီးတော့ဥမုံလည်းမရှိတော့ဘူးဗောနော်မုံမရှိတော့ဘူးကျွန်တော်အတူတူစုကြည့်မယ်ဆိုရဲ plan လေးပြတ်သွားတော့အပိုင်း1လာတဲ့အချိန်ပို့ပြီးတော့ကြေကွဲရတယ်ဗောဟုတ်